လေးဆုံးမယ်လို့ အနီရောင်လေးဆိုမှာအနီကဒီဘက်ကချက်လေးကြည့်ပါအနီက cherry brown ရှိတယ်ပြီးရှင်အနီကိုပန်းအောင်ထားတာရှိတယ် cherry brown cherry brown လေးဆိုရနော် အဲ့လိုဆို အနီပဲဆိုတော့မှာပေါ့ ဒီပဲဆိုတော့ ဒီမချဲတော့ ဒီချက် ဟာကပယ်နော်အဝတ်ထားတဲ့အနက်ကတူတူပဲ နဲ့တူတူ အယောင်လည်းတူဆိုတော့မယ်ကောင်းလေးကမနာလို့ဖြစ်တော့မယ်ဖြစ် ရပါ ပါ တ တယ် ယ် โอเคအဲ့ဒါစားလိုက်မယ်လေနော် It all fell down, it all fell down.